အာခပသူပေသောအနုကာပါရခိုက်သကတထောသုံးရာရှိုက်စေခခုနိုင်တောသနလာဆန်ကာခိုင်နနထောစေလေကနိုင်စနမာခနာစနေနေ်အာကပစ်မီာရမတပာအင်ထာသောတကိုစာထောင်ထောလောတောင်စာပီလာပြဖက်ပါရင်အနမတပသောအစေကတခကျနော်တာနှ်အတူအကျွန်ရောင်းနေ့ကပပီလာပစပါဟောပါမာရှင်ရောအနမတပမှနာထကာပေတောသနာကတောခါ။တကပသပိုင်စကစတ်ဖုံထုံးာထေကလေကိုသုံးနိုင်ခစတောနင်။စိုက်တ်ပြက်ပာကစကိုစိုက်စီထောင်သုံးနိုင်စီထ်မ်ရှာမ်စတောဖက်ပါရင်မရှ်ပကရာနေ်သာကလ်တခလော်ပောပပပလု။ဟော်ပါကာကိုကျမသာရင်နေ့ပေသာကတောခမ်မျိုးနေမှာတိုက်ဝ်ဖက်ာမှပေနင်စိုက်ကစီတ်ကလီကနေ့ပုံကတ်ခ်လော်အရှိတာပါင်လေရော်သည်ဆုံးာပြီးခဲ့တ်တ်ရာခါပါ်။ကရန်ပရီဟိစိုက်ပန်ဝင်လေလုံးငယ်မှာဆန်းနေတဲ့တိုင်တရားနဲ့မလေးရှားဒူဝါဂီဟိုကိုစွန်စိုက်စိုက်စင်မှုတွေပြုလုပ်နေလို့ရတဲ့တီဟီရပါရင်ကင်ညာမှာစာတန်ကြောတကြောမိလုံမှုဖိုင်လို့ကျောသားစေကနေရောက်ဒီဆုံးလာပြီးခေဆေးလျောက်ထိခဲ့ကြတာဆိုတဲ့တန်တရားပြနောက်ထပ်အစဲတန်တရားပါပြပါပြီလောက်ဖိုင်ပါရင်ကိုရီးယားဘာဒီယားဟိနေပြရန်တန်တရားကိုအယောင်ဆုံးနေနဲ့ပြပါပြီးချင်ပါရင်ဟောပါယမရှင်ညိ
ခတက်တော့အပိသသိမ့်ပိုက်စိုင်းကောင်းစီတဲဖုန်ထုံးနာထေကလေရာကျော်ကိုတုံးတော်နိုင်ခါကတော့ဆိုဆိုတဲ့တော်နဲ့စားပါမယ်တန်တင်းရုံးနဲ့အတွန်ကစိုင်းကောင်းစီနောက်ဆုံးလာကြံတက်စခန်းကြီးတစ်ခုဖိုက်တယ်မော်ရီလဲရီတက်စခန်းရောမဟုတ်ပေါ်မရီငုံနဲ့ဆီယူရဲတက်စခန်းတက်မတော်ရဲ CNDSD ကိုအရာခတက်တော်အေကစိုင်းကောင်းစီအဆောင်ဆောင်သောခုခံစိုက်တီအပရွန်လီဂရာရီဂရာပိုက်ကိုအများပြောင်းနဲ့ခုခံရီဂရာတွေကစတန်မာလာငါရနီညစာခေါနာရီမှာအပရိသတ်သိမ့်ပိုင်ရာဟင်ခါဂရောင်းအာရာခတက်တော်ကစတန်မာခရဝနီမှာသဒ္ဒံထုတ်ပြန်ပါရီထုတ်ပြန်ရှာမှာအာရာခတက်တော်သောသန်တင်မွန်းရဲ့အတွန်ကဖာဆိုင်ဆိုင်ကောက်စီလာကျန်စခန်းကြီးတစ်ခုဖိုက်တဲ့ရီတက်ပေါ်မရင်ငုံနဲ့စီရက်တက်စခန်းတက်မတော်ရင်တနေ့အဘရော့ CNDSD စခန်းနဲ့ရောပန်ဝန်းကြံကအဆန်းဆန်းခုခံခဲ့ရယ်ရန်သူဆိုင်ကောက်အလုံးကိုအာရာခတက်တော်ကရောနစဲလေကနိုင်ဩဂတ်စလခနာနီမှာစားတောင်ထိုးဆိုင်ဆောင်တိုက်ခိုက်ခါပါရင်မော်ရလေရောနဲ့ကွန်ဝိုင်းရောဂရမတင်ဟင်းရင်ယောင်ရီတက်စခန်းကိုတလားနေပေါ်ထိုးဆိုင်ဆောင်တိုက်ခိုက်ခါရပရိကင်ရောနစဲလေကနိုင်စတန်ဘာလာငါရနီညစာခရောင်းနာရင်အရှင်ကအပရိသတ်သိမ့်ပိုင်ရာယုံနိုင်ခါခံဖရိုက်တီလို့ဖော်ပြထားပါရင်မော်ရလေရောကွန်ဝိုင်းရောသဘရူရှိုင်ရောရီတက်ပေါ်မရင်ကောင်နဲ့စီယူရစ်တက်တက်မတော်ရင်စခန်းနဲ့ယောင်ပန်ဝန်းဂျွန်တီမှာစိုက်ကောက်စီသောအဆန်းဆန်းသောခုခံစိုက်ကိုလီဂရာရီဂရာပိုက်ကိုအများအပြားနဲ့ခုခံခါကလေးအာရာခတက်တော်၏ရေရွန်ပရောင်ရပရီကင်ဘျူဟာမရောက်ထိုးဆက်အောင်မှတလားအတွန်းအဆိုပါစကန်ကိုလာလွဲဆုံရှုံခါရပီဖရက်တီလို့ဆိုပါရင်ယောင်ဘရောင်အဆိုပါပေါ်မရီတက်စကန် CNDSD နဲ့ယောင်ပန်ဝန်းဂျွန်မှာရန်သူစူစူပေါင်းအောင်ထုံးနာကြောင်ဟင်ခါကောင်နဲ့ယောင်ရီတက်စကန်နေရာရဲစိုက်ရှုံလို့နေရာစုံကထရပီလွဲမရောက်လာခဲ့တဲ့စိုက်ကောက်စီတဲဖွန်တီလွန်လွန်လလဆိုင်တောင်တန်းဆွမ်းလာခဲ့တဲ့ဆိုင်ကောက်စီတဲဖွန်တီနဲ့အခါသာနေရာအမြောက်ဘရကဆိုင်ကိုအမရောအမရောနဲ့အာဖီရထရနေရာလေဖရိုက်ဂရောင်းအဘရွန်ဆိုင်ကောက်စီရင်ရွန်စခန်းမှာကြားစီရတော့ပေါ်လီဘရွန်နဲ့စခန်းအတွန်းကလာနာဂရီပိုက်ကူအမရောအမရောသုံးပြီးခင်ခူးခန့်ကာကွယ်ခါရင်စခန်းကြီးတစ်ခုဖရိုက်ကောက်လဲဆိုပါရင်အလားတူအဆိုပါရီတဲစခန်းကိုမိမေရောကထိုးဆက်ဆောင်တိုက်ခိုင်းမှုအတွန်းဘာဆိုင်အကရမဆိုင်ကောက်စီတဲဖုန်းလေရာကျော်ကိုသုံးသွန်ရှောင်းလာနိုင်ခါကောင်းနဲ့ရန်သူဝိစိုက်သုံးဆောင်ပစ္စည်းလာနာခင်းရဲ့အမြောက်ဘရော့ကိုသိမ်းဆဲရမင်းခါကောင်းအဘရန်ရန်သူရဲသူတို့၏ဒန်နာရမနာကြားဆုံးလာတဲ့လူတီကိုစိုက်သုံးဖောင်းရင်းနဲ့သေဆော်ပရိကဲစိုက်တင်နဲ့အီရာဝတီတိုက်ဖားသို့အကရင်ကင်သေယူရီပောင်းလာနိုင်ခါကောင်းနဲ့ပရန်ကရစ်ဂျန်နီခါရဲရန်သူအလောက်တီကိုမေမီရိုကလည်းကောင်းမွန်စွာသုံးကိုပိခါပြီးဖရိုက်ကောင်းဖော်ပြထားပါရင်စိုက်ရှုံးစိုက်ကောက်စီရဲစခန်းတီကိုစွန့်လန်းကြားရှုံးမနာအခါခါပရူလောလင်းဟင်းရအတိုင်းအရသာပြည်သူလူထုတီဟင်းရာနေရာသို့လာနာဂရီလီဂရော့ကတတိတမွန်ရရရှာဟင်းဟင်းနဲ့ပိုက်ခတ်တိုက်ခိုက်ပြီးခင်လူသားမျိုးနယ်ပေါ်ပရိုင်မိုကျွလန်ခေါနဲ့ဆိုင်ရာဇဝဲမုံအကန့်ဖာမုန်တီကိုစားတိုက်ကျွလန်လို့ဟင်ကလည်းအာရာခါတက်တော်ကဆိုပါရီဖာဆာဆိုင်ကောက်ဇီရီတက်စကန်ထိုးဆိုင်အတွန်ထူးချံပရမောက်တဲ့အာရာခါဆိုင်တဲ့တော်တီထိုးဆိုင်ဤဂန္ဓာအသီးသီးမှာတာဝန်ထမ်းဆောက်ခါခဲ့တဲ့သားဆရာတဲဖွန်တီအာရာခစီဘာဆရာချမ်မာရီဝန်ထမ်းအလုံးကိုလေးနာစွာဂွန်ဘရူမက်တန်တောင်းအပ်ပါကလေးအာရာခတက်တော်၏ထုတ်ပြန်ချက်မှာအ
အလေးအနက်ဖော်ပြထားပါရယ်အရာတဘောင်းအနေနဲ့စိုက်တဲ့ပြိုင်ဖြူရတာကိုးစီကြောကိုစိုက်ကောစီထောက်တန်း၃နိုင်စီထမ်းမှန်ရှာမှန်ဆိုတဲ့သဏ္ဍာန်ဖိုက်ပါရယ်စိုက်ကောစီကမတရာဖန်စီတရာဆွစ်ဆူထားတဲ့စိုက်တင်မလို့ဆရိုဂျာရက်ကွာအပြိုင်ဖြူရဟင်ဒေသခံတီထေကကိုးစီ၃ယောက်ကိုစတမလာခရာဝါနီမှာစိုက်တဲ့အချင်းထောက်ဒရာယုံကထောက်တန်း၃နိုင်စီထမ်းမှန်ရှာမှန်လိုက်ကောင်ဒေသခံတီကပရပါရယ်ဆိုင်ကောစီသောအော်ဂက်စလာ30ရာနေကလည်းမဒရာဖန်စီတရာဆွစ်ဆူထားရဲစိုက်တန်မှုနဲ့ဗျိုက်ဖူရသား90ကျော်ကိုမဒရာသားစားတင်မှုပုံမှန်စစ်ခနိုင်တိုင်နှံစားဆက်တယ်လို့အတောင်အတမဆွဲစစ်မနာစိုက်တန်မှုအချင်းထောက်ဒရာယုံကထောက်တန်း3နိုင်နဲ့ငွေတန်900စီအတိအသင့်ရှာမဲ့ခါသိစော်ဖရိုက်ပါရီရောင်းမရောစတမခရာဝနီကလည်းနောက်ထပ်ဖန်စီတရာဆွစ်ဆူခန္ဓာရဲဗျိုက်ဖူရသားထေက93ယောက်ကိုစိုက်တဲ့အချင်းထောက်ဒရာယုံကမဒရာသောစိုက်တင်မှုပုံမှာစစ်ခနိုင်တိုင်းနဲ့ထောက်တန်း3နိုင်စီအတိအသင့်ထမ်းမှန်ရှာမဲ့လိုက်ကောင်မဒရာထောက်ရှားခံရတဲ့မိသားစုဝန်တီကပရော်ပါရင်မဒရာထောက်ရှားခံရတဲ့လူတီမိသားစုဝန်တီကပရော်ပါရင်ဇိုက်ကောက်စီနဲ့အပေါ့ပါတဲဖုန်ဝန်တရာကျော်စောကုန်ခွားတဲ့မေလ29ရက်နေ့ကဗျိုက်ဖို့ရောကိုဇိုက်ကောက်ထုံဝန်ရာပရိကင်ဒရော်လုံးကယောက်ျားမမအရှိတငယ်သာကိရီကိုတိပါမချန်ဖန်စီပနာအယောင်တဲကအပရမီအရတပရိသူခနိုင်စီကျော်ကိုမဒရာရာရာဆဆအစူလိုက်အပရွန်လိုက်တဲဖက်ခါပါရင်ရန်ဘလောက်တေတောက်ခဲ့သုံးလာနေပါကိုလေစိုက်တေတို့မဒရာဖန်စီလာပရိကေရန်တေကတချို့ကိုအာရခတဲတော်နဲ့စားဆက်တေလို့အတာနာမဆွဲဆွဲပနာမဒရာအသောစားတဲ့မှုပုံမှန်စစ်ခနိုက်တိုက်ရာဇဝဲမှုဥပဒေပုံမှန်တိုက်ဆိုင်ဆိုင်ရုံနဲ့စိုက်တဲ့မှုနဲ့တရာယုံမှာတရာဆွဆူခါခဲ့ပါရင်ရန်နောက်သူတို့ရှာရောက်ဆေရောက်စားသဖရောင်းမိသားစုကိုအသီးမပြေးပဲအသုံးလိုက်စီစိုက်တဲ့အချင်းထောင်တရာယုံမှာယုံထောက်ခါပြီးနောက်ဩဂတ်စလ30ရာနေ့မှာရန်တေက90ကျော်ကိုထောက်တန်းသုံးတိုင်းနဲ့တန်ဝင်ငါရာစီအသီးသီးရှာမဲလိုက်ပိုင်စတမခရာနေမှာလေနောက်ထပ်93ယောက်ကိုထောက်တန်းသုံးလိုက်ထမ်းမှန်ရှာလိုက်စော်ဖရက်ဂရောင်းတင်ဟင်ရပါရယ်ကိုဘွားရာကိုညာဟောကျောမတရားဝင်းနေပြပါတရားထင်ကမရိမျိုးနေမှာတိုက်ပွဲမဖိုက်ပွားပင်နဲ့စိုင်းကုတ်စီတဲကလီကုကနေဘုံကြီးတိုက်ခိုက်လို့အရှိတယောက်ပါဝင်၄ယောက်တီဆုံးလာပြီးကတယောက်တန်ရရဲ့တရားနဲ့စိုက်ချမရယ်မကွေတဲ့မြေမျိုးနဲ့လမ်းမကျွော်ကိုစတမလာခရာနီနင်းခေါင်ပိတ်လောက်မှာတိုက်ပွဲမဖိုက်ပြီးနဲ့စိုက်ကုန်စီကလီကုန်းကနေဘုံကြီးတက်ခဲကလို့အရှိတယောက်ပါဝမ်လေးယောက်တည်ဆုံးခပြီးကတယောက်တန်ရာကြီးခပနာနေနေချိုပြည့်စည်ခိုင်လို့ဒေသခံကြီးကပေါ်ရင်မြေမျိုးနဲ့မြောက်ပဲဟိလမ်းမရာမှာတိုက်ပွဲမဖိုက်ပြီးနဲ့စိုက်ကုန်စီကဒေဘိတ်တိုက်လျင်နဲ့လာတော့ဘုံကြီးတက်ခဲကကြဖဲလေလို့ဒေသခံကပြောဆိုထားကြပါယုံစိုက်ကိုဒီတဲလျင်တစည်းစောလဲမရွာအာထာကကျုံနေပပက်လီကိုခရုံမီသက်သက်လာတော့ဘုံကီလခါစောယုံမဲ့ပိုက်ခဲလို့ရာထင်းမနီအရှိတရားပါဝပြည်သူလျောက်တီဆုံခိုင်လို့သူကဆိုရင်ယူနီတီရဲ့ထင်းမှာပေါ့နော်ထိုကီမျိုးနေစူရဲကုန်းရွာနေဖလန်ကုန်းရွာဒီမှာတိုက်ပွဲဖိုက်ဝါစာမေးပင်နေစိုက်ကိုစီတဲကလီကုန်းကနေဘုံကီတဲခဲကလို့ပြည်သူတယောက်တန်ရိုင်းခါနာနေတရှုပြစီခါပါတဲ့ရောင်ဘရောင်ကွန်ခွက်စတင်မလာငါနေကလည်းနော်ထိုကီမျိုးနေစူရဲကုန်းရွာကိုတိုက်ပွဲမဖိုက်ပွားပင်နေစိုက်ကိုစီကဂျက်ဖိုက်တန်နဲ့ဘုံဒီခါလုံးကေရှာတဲခဲကလို့နေတရှုပြစီခါလို့လေတီဟီရပါတယ်ဆဲလက်ဘီကဂရန်ပရီဟီစိုက်ပါငွေလီလုံးကမှဆန်းနေနေတိုင်တရနဲ့မလေးရှားဒူးဝန်ကီဟိုကိုစွန်ဆိုင်ဆိုင်စင်ဝင်ပြုံးလုံးနေဆိုတဲ့တောင်းကိုလေပရိုဗိုက်ရှာပါတယ်ဂရန်ပရီဟီစိုက်ပါငွေလီလုံးကမှပေါပေါပတ်တန်းနေတိုင်တရနဲ့မလေးရှားဒူးဝန်ကီဟိုမာဂျီဒီအီဘရာဟင်ကိုမလေးရှားရဲ့တပ်ဖွဲ့နဲ့အကြံပြတ်ရှာဆောင်မှုတိုက်ဖျက်ရေးကော်မရှင်ကစုံစမ်းဆိုင်ရှင်မှုတွေပြုလုပ်နေလို့မလေးရှားတရုံးကြီးမှာဖော်ပြချက်ရသိရကြပါ Crown Pine မြောက်တီမျိုးဟိ Crown Nika စောင့်တဲ့ BGB နဲ့ဆန်းရွင်နေဂျာဖရိုက်ငွေလေလုံးကမှမလေးရှားဒူးဝန်ကီဟိုမာဂျီဒီအီဘရာဟင်ကပေါဝံပတ်သက်မှုနဲ့မလေးရှားအနာပရိကစုံစမ်းဆိုင်ရှင်မှုတွေပြုလုပ်နေကြဖိုက်တယ်လို့မလေးရှားရဲ့တပ်ဖွဲ့ဘူချိုကီရာဇာယူတင်ဟူစင်ကပြောကြားထားကြပါမလေးရှားဒူးဝန်ကြီးဟုံနဲ့ခေါင်းပွဲရိုးစောမြန်မာပြည်တော်ရာဇဝဲစီးပွားရေးဂိတ်လုပ်ငန်းဒီမှာပေါဝံပတ်သက်မှုကိုစုံစမ်းဆိုင်စင်နေကုန်ရော့ဇနီမွန်နယ်ရီထွဲဆိုချက်ဒီကိုကွန်ခါဂျူလန်လာမှာရယူထားဖိုက်ကုန်နဲ့ရေးတဲဘုံဝါဒီကတဲတဲဒီကိုဟောက်ပွေစုဆုံနေလို့လေသူကဆိုရင်မလေးရှားဒူးဝန်ကြီးဟုံမာရှီဒရာအီဘရာဟင်စောသူနဲ့ခေါင်းပွဲဖိုက်သူတို့ကမရောက်ဒီမျိုးကအွန်လိုင်းဂျက်ဖရိုင်းဘဟိုဌာနအုံမိုက်ရှာအခမ်းအနားမှာဆယ်လမန်ကြီးတခုကိုလက်ခံရောင်းနေဓာတ်ပုံတွေထွက်ပေါ်လို့ဟင်းနေပါရယ်ယိုကိစ္စနဲ့ပတ်သက်လို့မလေးရှားဒူးဝန်ကြီးဟောကအွန်လိုင်းဂျာဖရန့်လုံးကအခမ်းအနားတော့သူတယောက်ခါစာမှိုင်းကလေးမိတ်ဆွေတို့ဝေးဖိုက်ကရှာရာတယောက်ခါစာဖိုက်ပြီးကအခမ်းအနားမှာဓာတ်ပုံရိုက်ခါစာဖိုက်ကုန်နေတွန်းမော်လုံးကဒီမှာပေါဝံပတ်သက်မှုမရှိကောသူကငုံဆိုထားပါရယ်အယောင်ကစိုက်ကင်ဒက်စတီပါလွန်နာမည်ပြီးထားပြီး
Domain nengah pressure ya zua longai zua. Lugu gu kaya lo tumari ne. Ya zua longai ni gua tau jia kaisi zua. Nyi ban nai zua zua. Nguyen ya zari gua longi longai prabi ge. Pansi kaya lu di zua. Ma trabi ne o kongsong miu zin di. Raipi ti na ge. Sai nupo wa a song jari ne. Lugu ri tau jari ni ya tuku pati lo le. Jeste wo miya ma ga to plan tabori. Tersedia mabang, kenyam mas, saat dan jodoh milo mulai lo. Jodoh sekarang yang disong labi ke silia tiga daerah itu orang uli perbasham orang. Kenyam dengan ni mulai, hezan Indonesia kira mis saat dan jodoh milo mulai lo. Jodoh sekarang yang disong kamna silia tiga daerah ikhail lo. Ye debu atau mahi dayaga, stemala kani mal program terjemah. Yo saat dan jodoh ma, lelengan ini saya dengan hebi ke. Jodoh dia ngah sekarang lekan terlalu hebna. Milo area korang go sungai ni lo, cawan hidup dia ga soring. Yang Brown, dekup ay Milo muna petal lo. Sungai saya sendiri pulau labur pipe na, cawan hidup dia gole review sana labur tihi abre. Kongkuan, hai tu rasa khanai khanai galé. Kenya mas saudan jodoh jom Milo mur pipe gua kalo. Jodoh gua ti song kabna. Hai tu rasa khanai khanai ma, alidan saudan jodoh ku Milo mur pipe gua kalo le. Jodoh saya ti song kabadie. Apa yang masih hanya guru harap channel agak sedar ni kulle, prapra pikai bahame. Lesson string ko naibu na naibau nasi kra naibu piasan ni muko semarino atau song desu terane sabame. Robah nengenya pula pelang prapra ma orang hari bani re semarino nengen larisan atau sa. Pikar string malang orang ni ka lesson string ni pui ma prapra lesson string atau ko tegogo mahine naibu na naibau nasi kra naibu piasan ni muk cinta sugo. Kerjaan yang kami, semarino dengan Larissa juga bantu atasan ini. Langkah yang naik pun nasikra. Ntar lekuk naga, dengan naga syakir rekrisan buat aku mah. Lepas tengok naik apa berikan. Yang bosi naik naik buat dua sila marahin kami. Naik pun nasikra naik buat biasa naik apa na. Tiga tuhan. Lepas tengok atasan aku terjawab naik marahin kasih pribadi. Semarino atasan orang dalam ni dah tamai wa naik Google. Pergerakan hasil tunggulai ma, negosian soliga tanya pihasalnya pribadi. Italy nengenya awal bertarik kongda bay nengenya semarino nengenya. Area sederhana mai, nesetung ratama krasi tunggulai acianwanen. Netanusi naik kebab vanseron ra, luure tunggal krawa krasi ura hinre. Italy data segabra semarino lumio di nengtera ura ba nengenya tenengen fakrale tihira bari. Hawaii kuniya u nautani negara ka August la dor Premier League telada kongsong kejadian masuk ne ni baju sengkang dasiang u topran lay lole tihi abre. Netaunu sili netaunu singa bolu radi August la dor Premier League telada kongsong kejadian masuk ne agosong ni baju dor sengkang dasiang u August la ngani ma Premier League topran kabre. Telada kongsong kejadian masuk dor sengkang dasiang riche kanyari kejadian madi ma. Halam Mansti, Ambuba Frampo, Onana Bila, Pama Shesi, Rara Asene, Saga Asene, Salali Babune, Weber Brighton Taroga, Didirishi Kaintabore, Yang Brown, Akoso Nibia Suwa Dole, Sankhana Ziyang Maroka, Adida Asene, Guadula Mansti, Huzala Brighton, Salali Babu Taroga Nibia Di Pekabore, Premier League telada kongsi kejadian masa itu, Sangkala Rishi kandari kejadian mai itu ma, Manchester United mengalahkan Zoo, August lalu dalam kejadian kali itu ma, Hadrian naiknya bawa Suzuki naik ke tuan utara tiap hari. Apa yang masih hanya nausun bawa ni ne? Dan hari sahaja ne, Sunday ni darah sahaja ku, mata perwilar itu tambah. Mereka sesi kongsi kejadian mahal mata Zoo, dan hari sahaja ne, Australia kelak. Sendiri wanita atau terawan perawi lawa perikau tiada bari. Kau lihat zaman mana dah zaman tahun selekunai Januari mah Jepun atau bahasa Kubina lembu mana lahir mah atau main berperan kahzal perikari. Di zaman kezaman kau rafu perlu wanita bari. Agu bayi matunya lidiku mah nauta champion surabu mianam bari. Atau mah kezaman rafu kule selosha main bari lo mata kah subari. Atau tahun sekarang ni kau lihat zaman mana dah zaman kau hari tahun selekunai ka. Sesi atasan itu, Champions League fala, FA fala rugi sekuat naik harap bay. Nada sesi itu naik malay, Euro fala fala rugi sekuat naik habari. Yang abra Madazan nada sesi naik kuai ma, mayang atasan itu, EFL fala na Euro fala fala rugi le sekuat naik hatinggal tinggi rabari. Habari, terdahulu go join shouting nyonya itu, kau ni awak berapa bila jawab? Argan Business Media kan, tolong dong saya bini sesi itu go.
मोरा भाई शाइन है ने न्यास भाई शाइन आयो माँ फेसबुक यूट्यूब टेलीग्राम शाइन है गोगो पोगा सो माले वालों ने ठोने भी गए इंडिया फोन ये डॉ आर्गन बिजनेस मीडिया भी गए चंगोले गोगो प्लेस तो मंटंग लोग ना ना ठोने बारे आराखार प्रतिबिंधा मैं पांची को मानो माँ पारो जय मारोलन सही बोले इशाम रिगे लाइन क्रोनी निगरारे खाके चेटेरी गो डरुडुरा साइ चोर फैन एक बना रखा निम्न दालों में ना निरे लंक्रों इशान सेवां वापसो रे आराखा पाने ये लोगो अयासों पैसा नगे पासिंग ग्राम चिनोरो आर्गन ब्रिसन मिलिया निको मानो मारोगा सुडा मई डा पोता पिलाई पारे तो धानी गो सागा ने सौंठी नाथा पिखा गे लोले चीजू म्यागरी टमारे